မင်္ဂလာပါဗျာ Magic 8ကျန်နေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်သူပါကျွန်တော်ဒီနေ့ပြောပြချင်တဲ့သင်ခန်းစာကတော့ဒီ chat ဆွဲတာနဲ့ပတ်သက်ပြီးတော့ဗောနော်ဒီ format တွေအကြောင်းကိုရှင်းပြပေးချင်ပါတယ်ဒီသင်ခန်းစာလေးမစတင်ခင်မှာကျွန်တော် YouTube channel လေးကိုလည်း subscribe လုပ်ထားပေးကြပါအောင်ကျွန်တော်ပြောတာလေးကိုကြိုက်တဲ့တက်တယ်ဆိုရင်လည်း like share လေးလုပ်ပြီးတော့မျှဝေသွားနိုင်ပါတယ်ကောင်းပြီအဲ့ဒါဆိုကျွန်တော်ကြည့်အောင်အခုဒီနေရာမှာကျွန်တော် chat တွေဆွဲတယ်ဗောနော် chat ဆွဲတဲ့အခါမှာ chat element တွေအကြောင်းကိုတော့ကျွန်တော်အကြမ်းပြင်းရှင်းပြခဲ့ပြီးသွားပြီအဲ့တော့ကျွန်တော်အခု chat တစ်ခုကိုဆွဲတော့မယ်ဆွဲကျင်တော့ကျွန်တော်ရဲ့ cell selector ကိုဟောဒီ database တွေကိုထည့်ထားရမယ်ဒါဆို click ပေးလိုက်ပြီပြီးရင် keyboard ကနေ Alt နဲ့ F1 key နဲ့နှိပ်ပါ Alt နဲ့ F1 key နဲ့နှိပ်လိုက်တဲ့တပြိုင်နက်အခုလို chat ကျလာပါလိမ့်မယ်ဒီလို chat ကျလာတဲ့အခါမှာကျွန်တော်တို့ကเนาะပထမဆုံးအနေနဲ့เนาะ chat တွေမှာနေရာတွေရှိတယ်အဲ့တော့ဒီ chat ရဲ့အစိတ်ပိုင်းကြီးတစ်ခုလုံးကိုပြင်ချင်ရင် chat area ပေါ်မှာကျွန်တော် mouse pointer ကိုရွှေ့ထားရမယ်ဒီနေရာမှာ click ပေးလိုက်တဲ့တပြိုင်နက် area နှစ်ခုပေါ်လာပါလိမ့်မယ်ဒီနှစ်ခုရဲ့ကြားထဲကို chat area လို့ခေါ်တယ်ဒီ chat area ဒီအခုဆွဲသားထားတဲ့တိုင်တွေပုံတွေနဲ့မဆိုင်ပါဘူးเนาะသူကဒီ chat ရဲ့နောက်ခံ background ကြီးကိုပြင်တာဖြစ်ပါတယ်အဲ့တော့ဒီ chat area ကြီးကိုပြင်ဆင်ခြင်းနဲ့ဆိုရင် chat area မှာအပိုင်းတစ်ပိုင်းရှိတယ်ပထမဆုံး border ဆိုတဲ့ boundary ရှိမယ်ဒုတိယပိုင်းအားဖြင့်ဒီ fill ဆိုတဲ့နောက်ခံ background တွေရှိမယ်ပေါ့ဒါကိုပြင်ဆင်လို့ရနောက်တစ်ခုကကြတော့ဒီ area ပါเนาะအခုဒီနေရာမှာမြင်နေရတဲ့အလယ်ကဘောင်ကလေးပေါ့ဒီလေးတော့ area လေးကိုကျွန်တော်တို့ plot area လို့ခေါ်တယ်အဲ့တော့ plot area ထဲမှာဆိုရင် grid line တွေကိုပြင်လို့ရမယ် bound เนาะပြီးရင်ဟောဒီ series လို့ခေါ်တဲ့တိုင်တွေကိုပြင်လို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုစပြီးတော့chat area ကိုပြင်ဖို့အတွက်လေ့လာကြည့်အောင်ကျွန်တော်ရဲ့ mouse pointer ကိုရွှေ့တဲ့အခါမှာဘေးနားကပေါ်လာတဲ့ပုံတွေဒီမတူပါဘူးကိုယ့်ရဲ့ mouse pointer ကဒီ area တွေရောက်နေရဆိုရင်အောက်မှာ plot area လို့ရေးထားပေးမယ်ဒီအပေါ်က area တွေရောက်နေရဆိုရင် chat area လို့ရေးထားပေးမယ်ကောင်းပါပြီဒီ chat area ပေါ်မှာ right click နှိပ်ရင်ဘာတွေကိုပြင်ဆင်လို့ရမလဲเนาะ data တွေထည့်သွင်းလို့ရမယ်เนาะ chat တွေရဲ့ပုံစံကိုပြောင်းလဲလို့ရမယ် outline ဆိုတဲ့ bound တွေကိုခတ်လို့ရမယ် fill ဆိုတဲ့နောက်ခံ background တွေကိုအရောင်ပြောင်းလို့ရမယ်အဲဆို fill ကို click နှိပ်လိုက်ပြီနှိပ်လိုက်တော့တဲ့ပြန်နဲ့ကျွန်တော်အခုเนาะအစိမ်းရောင်လေးကျွန်တော်ရွေးလိုက်တာနဲ့ chat ကအစိမ်းရောင်ဖြစ်သွားမယ်เนาะဒီဘက်ကအရောင်ရွေးလိုက်ရင်ဒီဘက်ကအရောင်ဖြစ်သွားမယ်ပေါ့เนาะနောက်တစ်ခုက outline မှာသွားပြီးတော့ကျွန်တော်တို့ဒီ bound တွေကို click ပေးလိုက်တဲ့အခါမှာ bound ရဲ့အရောင်တွေဒီခုလိုမျိုးဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဟုတ်ပါပြီနောက်တစ်ခုက plot area ပါတကယ်လို့ကျွန်တော် plot area ထဲမှာ right click နှိပ်တယ်ဆိုရင်တော့ chat ပုံစံပြောင်းလို့ရမယ် data တွေထပ်ထည့်လို့ရမယ်ပြီးရင် chat area ကို format ချလို့ရမယ်တကယ်တော့ဒီ chat area ကို format ချခြင်းရင်ကျွန်တော်တို့เนาะ format plot area ကို click ပေးရမှာဖြစ်ပါတယ် plot area ကို click ပေးလိုက်တာနဲ့တပြိုင်နက်အခုလို box လေးတွေကြာလာလိမ့်မယ်ဒီ box လေးတွေက format cell box လေးတွေဖြစ်ပါတယ်ဒီ format cell box လေးတွေထဲမှာအပိုင်းနှစ်ပိုင်းပါဝင်လိမ့်မယ်ဒီပေါ်မှာရှိနေတာကို tab လို့သုံးမယ်ဒီမှာ expand button လေးတွေပါလိမ့်မယ်အဲ့တော့ဒီ expand button လေးတွေကเนาะကျွန်တော်တို့ဒီဘက် fill ဆိုတဲ့စကားလုံးရဲ့ဘေးကမြားလေးကိုသွားပြီးတော့နှိပ်ကြည့်မယ်ဆိုရင်ဒီ fill option နဲ့ပေါ့နော် fill ခလုတ်နဲ့ပတ်သက်ပြီးတော့လုပ်လို့ရမယ့်အပိုင်းတွေဒီမှာတွေ့ရပါလိမ့်မယ်တကယ်လို့ကျွန်တော်က plot area ကိုအရောင်ချဲခြင်း solid fill ကိုရွေးမယ်ပြီးရင်အရောင်ချဲခြင်းဆိုရင် no fill ကိုရွေးမယ်ဟုတ်ပြီလား border ဆိုတာလည်းဒီလိုပါပဲ plot area ရဲ့ border မှာအခုလိုကျွန်တော်တို့ပြင်ဆင်သတ်မှတ်လို့ရပါတယ်သူတို့ကိုမသုံးချင်ဘူးဆိုရင်ကျွန်တော်ဒီ border တွေကိုပြန်ပိတ်ထားရမယ်ဒီသူ့ကိုလည်းပြန်ပိတ်ထားရမယ်ပေါ့ဟုတ်ပြီသူ့ကိုပျောက်ချင်တယ်ဆိုတော့ကျွန်တော်တို့ချက်ရှိကခလုတ်လေးနဲ့နှိပ်လိုက်ပါဒါဆိုပျောက်သွားတာကိုတွေ့ရလိမ့်မယ်အဲ့တော့နော်အဲ့တော့ဒီနေရာမှာကျွန်တော်ကစောစောက plot area မှာ right click format plot area ဖေးမှာနော် solid fill ကိုရွေးလိုက်မယ်ရွေးပြီးသွားရင်အဖြူရောင်လေးပြန်ပြောင်းလိုက်မယ်နော်အဖြူရောင်လေးပြောင်းလိုက်မယ်ဟောပြီဒါဆိုရင်ကျွန်တော်အခုလိုမျိုးချက်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာစောစောဝင်သွားတယ် right click ဖေးမှာကျွန်တော်အဖြူရောင်ပြောင်းလိုက်မယ်နော်ဒါဆိုကျွန်တော်ချက်ကိုပုံမှန်တိုင်းပြန်မြင်ရပြီအဲ့တော့ဒီနေရာမှာရှိနေတဲ့ option button မှာတော့ကျွန်တော် chat element ဆွဲတော့ရှင်းပြခဲ့ပြီးပါပြီဒီနေရာမှာကျွန်တော်တို့ legend တွေတက်လို့ရမယ်နော်နောက်တစ်ခုကကြတော့ data table တွေတက်လို့ရမယ်နော် data table ပေါ့နော်သူတို့ဖြုတ်ချင်တယ်ဆိုရင်တော့ grid line တွေကိုဒီမှာဖြုတ်လို့ရမယ် grid line တွေပြန်တက်လို့ရမယ် data table တက်လို့ရမယ် data table ဖြုတ်လို့ရမယ်နော်နောက်တစ်ခုက chat တွေမှာထူးခြားတာတစ်ခုရှိတာကအခုကျွန်တော်တို့ဒီနော် vertical axis ကိုပြင်ခြင်း vertical axis ပေါ်မှာ click တစ်ချက်ပေးပါနော်
click ပေးလိုက်တာနဲ့တပြိုင်တည်းအခုလိုမျိုး exist တစ်ခုလုံးကိုဘောင်ခတ်ပြီးတော့ဆက်လက်မှတ်ထားတာကိုတွေ့ရလိမ့်မယ်ဒါဆိုသူ့ရဲ့ဝင်ရိုးကိုပြင်ကျင်တယ်ဆိုရင်ကျွန်တော်တို့က right click sorry เนาะဒီမှာ exit ကပြုတ်သွားလို့ right click format exit ကိုရွေးချယ်နိုင်ပါเนาะ format exit ကိုရွေးချယ်ရင်ကျွန်တော်အခုလို box လေးကျလာမယ်တကယ်လို့ format exit ကိုမရွေးချယ်ခြင်းတဲ့သူတွေက double click ပေးလို့ရပါတယ်ဒီနေရာမှာကျွန်တော် double click ပေးလိုက်မယ် double click ပေးလိုက်ရင်ဒါဒီเนาะအခုလိုမျိုး format cell box ကျလာတာကိုတွေ့ရလိမ့်မယ်အဲ့ဒီလိုမှမလုပ်ချင်ရင် keyboard ကနေ control နဲ့ number 1နဲ့နှိပ်လို့ရတယ် control နဲ့ number 1နဲ့နှိပ်လိုက်တာနဲ့ format exit box ကျလာပါမယ် series တွေလည်းဒီလိုပါပဲတကယ်လို့ကျွန်တော်က series တစ်ခုပေါ်မှာ click ပေးလိုက်ရင် series အကုန်လုံးကိုဆက်လက်မှတ်ပေးတာတွေ့ရလိမ့်မယ်ဒါဆိုရင်ကျွန်တော်ကဒီတိုင်လေးပေါ့ printer ဆိုတဲ့ series ကိုပဲကျွန်တော်ဆက်လက်မှတ်ချင်တယ်ဆိုရင် printer ကိုနောက်ထပ် click ချက်ပေးလိုက်ပါအဲ့တော့ series တွေရဲ့အရာတွေကိုကြတော့ကျွန်တော်ဒီညမှာ right click face မှာကိုကြိုက်နှစ်သက်တဲ့အရာပြောင်းလို့ရတယ်နော်အောက် line မှာကိုကြိုက်နှစ်သက်တဲ့ line ပုံစံကိုကျွန်တော်တို့ဒီညမှာဆွဲသားနိုင်ပါတယ်ဟုတ်ပြီလားအဲ့တော့နော်ဒါဆိုရင်ဒါ series ပေါ့နော်အဲ့တော့ series အကုန်လုံးကိုဆက်လက်မှတ်လိုက်မယ်ဆိုရင်အကုန်လုံးကိုဆက်လက်မှတ်ပေးပါတယ်နောက်တစ်ခုက grid line ကိုဆက်လက်မှတ်တာပါနော်ကျွန်တော်တို့ grid line နေရာမလိုအပ်ဘူးဖြတ်မယ်ဆိုရင်ဒီအပေါ်ဆုံးက grid line ကို click တစ်ချက်ပေးလိုက်ရတယ်ဒီမှာအပြာရောင် cycle လေးတွေရှိနေတာအားလုံးဆက်လက်မှတ်ထားတာပါနော်ဒါမှမဟုတ်ဒီတစ်ကြောင်းလေးကိုဆက်လက်မှတ်ခြင်းနဲ့ဆိုရင်လည်းဒီတစ်ကြောင်းလေးကိုကျွန်တော် click ထပ်ပေးလိုက်ပါနော် sorry ဆိုတော့တစ်ကြောင်းလေးတော့ကျွန်တော်မှတ်လို့မရဘူးပြီးရင် delete နှိပ်လိုက်ရင် grid line တွေပျောက်သွားတာကိုတွေ့ရပါလိမ့်မယ်ဟုတ်အဲ့တော့ဒီမှာရှိနေတဲ့ကောင်တွေကိုလည်းကျွန်တော် click ပေးပြီးတော့ကိုလိုအပ်တယ်လို့ပြင်ဆင်သတ်မှတ်လို့ရပါတယ်เนาะဥပမာဆိုပါစို့ဘိုးတင်မယ်ကျွန်တော်စကားလုံးအနီအောင်ပြောင်းမယ်စသဖြင့်ချက်ကိုအခုလိုမျိုးကြည့်ကောင်းအောင်အလှဆင်လို့ရမှာဖြစ်ပါတယ်အဲ့တော့ဒါကချက်နဲ့ပတ်သက်ပြီးတော့ format တွေကိုပြင်ဆင်ခြင်းတယ်ဆိုရင်ပြင်ဆင်လို့ရနိုင်မယ့်နေရာ format cell ကိုသွားတဲ့နည်းလမ်းတွေကိုပြောပြပေးတာပါကျန်တဲ့ကိစ္စတွေကတော့ကိုယ့်ရဲ့စာဖတ်ပြီးတော့ကျွန်တော်လုပ်လို့ရပါတယ်เนาะစာဖတ်ပြီးတော့ကျွန်တော်လိုချင်တဲ့ပုံစံတွေပြင်လို့ရမှာဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်ရှင်းပြချင်တာကတော့ဒီလောက်ပါပဲအားလုံးပဲကျွန်တော်ဗီဒီယိုဖိုင်တွေကိုအချိန်ကုန်ခံပြီးတော့နားထောင်ပေးတာကျေးဇူးတင်ပါတယ်ဗျာ